အလုံးပဲမင်္ဂလာပါဒီကနေ့ဖီးယားသခင်ဖန်ဆင်းထားတဲ့ဤရတ္တိလေးွဲ့ဗျာရှင်နာမတော်ဦးစွာကြီးမွားပါတယ်ဤရစင်တိုင်းဂျမ်းမစွာနဲ့နှုတ်ကပတ်တော်ဝင်ငါဖို့ရန်ွဲ့ဂျမ်းမချင်းပေးတဲ့ဖီးယားသခင်ကိုကျေးဇူးတင်တယ်ကျွန်တော်ဗျာရှင်ကျေးဇူးတော်ကြောင့်ပွဲတော်ခုနှမျိုးအလုံးလိလာလို့ပြီးသွားပြီအလုံးကလည်းခွန်အားရတဲ့ကြောင့်တုံ့ပြန်ကြတယ်ဝမ်းသာတယ် တချို့ကလည်းမအားတဲ့တူဒီပြန်ပြန်နားထောင်တာလဲတိရတယ်လို့နားမလည်တာရှိရင်လဲစာလိုင်းရေးလို့ရပါတယ်ပြီးတော့အတင်းတော်ဒီမှလဲအသုံးပြနေတာကြားသိရတဲ့အတွက်ကြောင့်လဲဗျာရှင်နာမတော့ချီးမွမ်းပါတယ်ဟုတ်တယ်တကယ်ပဲမှုံမြတ်တဲ့အရာတွေဖြစ်တဲ့ရေးကြည့်တဲ့နှုတ်ကပတ်တော်တင်ခန်းစာပြဖြစ်တဲ့အိမ်မှာပြန်ပြန်ပြီးဖွင့်ရအောင်ဗျာရှင်ရဲ့ဖွင့်ပြတဲ့အရာတွေဖြစ်တဲ့အတွက်ကြောင့် တော့ဥချင်းစီတိုင်းတော်၎င်းမိသားစုဝတ်ပြုတဲ့နေရာမှာတော့၎င်းအခါအားလျော်စွာပေါ့နော်ကျမတို့ပြန်ပြေလည်လာဖို့ဖြစ်တယ်ဆိုတော့ကိုလည်းပြောခြင်းတယ်။ကဲဒီနေ့အတัวကျမတို့ပြင်ဆင်ထားတာကအလုံးရဲ့နာမည်နေမခေါ်တာလဲကြပြီနော်တတိယတယ်ခေါ်ခြင်းတယ်ကျမတို့ပြီးခဲ့တဲ့ပတ်ဒီမှာ သင်ခန်းစာအရေးကြီးတွားခြင်းတဲ့အတွက်ကြောင့်အချိန်ပူယိုခြင်းတဲ့အတွက်ကြောင့်မခေါ်ဖြစ်တာဖြစ်တဲ့မခေါ်တော့လဲ suit ောင်းပေးပါတယ်ဒီနေ့ကအ account ဒီတို့ချို့အာလုံးရဲ့နာမည်မခေါ်တော့လဲပဲတချို့ခေါ်မယ် suit ောင်းကောင်းကြီးပေးမယ်နှုတ်ကပတ်တော်ဖီးအားသခင်ရဲ့ဂတိတော်သေးကနှုတ်ကပတ်တော်တခုဖတ်ပြီးအလွတ်ရပြီးလက်တွေ့လုပ်ကြမယ်အာမင် ဟုတ်ပြီဒီနေ့အတွက် the word of god for today ထွမြောက်ရာကျမ်းအခန်းကြီး23ခန်းငယ်25ဖြစ်တဲ့ထွမြောက်ရာကျမ်းအခန်းကြီး23ခန်းငယ်25တင်တို့ဤဖီးယားသခင်ထာဝရဖီးယားကိုဝတ်ပြုရမည်တင်ဤမုတ်ကို၎င်းတင်ဤရီကို၎င်းငါကောင်းကြီးပေတော်မူမည်အနာယောဂကိုလည်းတင်ဤအသေးကနှုတ်ပြုပေရှာတော်မူမည် praise the lord ဖះရှင်နာမတော်ကြီးမားနေဒါကဖီးယားသခင်ရဲ့ဂတိတော်စကားဖြစ်ပါတယ်။ဘာပြောလဲဆိုတော့ဒီတလုံးမှာနော်ကျွန်မတို့နှုတ်ကပတ်တော်ကဝတ်ပြုရမယ့်အရာတွေဖြစ်တယ်။တင်တို့ဤဖီးယားသခင်ထောက်ရဖီးယားကိုဝတ်ပြုရမင်းတဲ့နော်။တအိုးချင်းနော်ဖီးယားသခင်ကိုဝတ်ပြုရမှာဖြစ်တယ်။ဖီးယားเจ้าသွားလို့မရတော့လေတအိုးချင်းမိသားစုအနည်းနဲ့ ခရကိုတိစာရှိဆိုါဆက်လက်ပြီး جماعه တော့ဝက်ပြူရမှာဖြစ်တယ်ပြီးတော့မာပြောလဲဆိုတော့တင်ဤမုံကိုလကောင်းเนาะဒီနေ့ဟာအာမုံရေရေเนาะနှုတ်ကပတ်တော့အတိုင်း جماعه တော့ပြူလုံမယ်ဒီတလို့မှာကိုဗစ်ဖြစ်တဲ့လူတွေမြောက်များစွာ جماعه တော့ အာ online ကနေစူတောင်းကောင်းချီးပေးတယ်ဒီနှုတ်ကပတ်တော်ကိုစေလွတ်တယ်မြောင်များစွားးမှာတယ်အဲကြောင့်ဒီနေ့လဲပဲအဲ့ဒါကိုပဲပြန်နှုတ်မတ်ပြီးတော့မှလက်တွေ့လောက်ကြာဖို့ရံအတွက်နိုးစော်မိုးရတယ်မုတ်နဲ့ရေကိုပြင်ဆင်သားပါเนาะအကေွင့်ဆရာမအခုဝေင့နေတဲ့ချိန်မှာ อาศัยเต็มไม่ใช่วุโซยเนาะอาศัยเต็มไม่ใช่วุโซยเปลี่ยนบีรีพีทบามุบเปลี่ยนอยู่บายีโกเปลี่ยนอยู่บาพี่รอวิงหนีได้เฉยสุตองได้เฉยมิมี่เยมุบเนี่ยยีโกเล็ดตินทาไลบาหุบพี่ตินอีมุบโกเนาะตินอีมุบโกตินอีมุบโกลกาวุบอกบาเดตินอีมุบโกลกาวุ မုန်ကိုလကောင်းကျိုးသွားတယ်တင်းအိမုန်ကိုလကောင်းနေ आ, ာ်ပြီးတော့ရေကိုလကောင်းနော်ရေကိုလကောင်းကောင်းကြီးကောင်းကြီးပြီးတော့မှမင်းတဲ့ကောင်းကြီးပြီးတော့မှမင်းပြီးတော့အနာယောဂကိုလေနော်ဘာအနာယောဂရှိတယ်လဲတယောက်နဲ့တယောက်ဒူချင်းမတူမဲနော်အာအနာယောဂကိုလေ အဝမှာကိုဗစ်ဖြစ်နေသလားမဟုတ်ဘူးဆိုရင်အကြောကိုက်နေသလားမျက်စိအားနေနေသလားအစာအိမ်အားနေနေသလားနှလုံးအားနေနေသလားနော်ကြောက်ကပ်အားနေနေသလားဒူးနာနေသလားနေမကောင်းတာအနာရောဂါတကူခုနော်တင်ဤအထေကလို့ပြောတယ်တင်ဤအထေက नौ यू पे शा दो मुमी दे हालेलुया नौ यू में ပြီးတော့ပေရှာမေနှုတ်ပြီးတော့မှာပြစ်ပေးလိုက်တယ်ဆိုတော့ကျွန်တော်ရဲ့စားမေမို့ဆိုတဲ့အခါမှာမုတ်စားတယ်ဆိုတာတိတ်နေမကောင်းတော့အသာသမင်းဒီ တိတိကျကျကျတားတွေကျပောင်တွေအမေတာတွေအတာငားတွေမဆားနိုင်ဘူးဆိုတာသိတာတယ်เนาะဒီမှာတင်ဤမုံကိုလို့ပြောပါတယ်သမီးဟင်းလို့မရေသားဘူးเนาะသမီးဟင်းလဲမိတ်ဆွေကောင်းကြည့်ပြီးလို့ရတယ်ဆားနိုင်တဲ့အရာတွေပေါ့เนาะတင်ဤမုံကိုလကောင်းเนาะပြီးတော့တင်ဤရေကိုလကောင်းငါကောင်းကြည့်ပြီးတော့မင်းတဲ့အနာယောဂကိုလည်း တင်ဤအခြေကနုတ်ယူပယ်ရှားမည်။ကြက်ကျမ်းပိုက်အလူရရအောင်။နော်။တင်ဤဖျားခြင်းထာဝရဖျားကိုဝတ်ပြုရမည်။ဒီချက်။တင်ဤမုန်းကိုလ गाव ။တင်ဤရေကိုလ गाव ။ကောင်းချီးပေးတော်မူမည်။အနာရောဂါကိုလည်းတင်ဤအခြေကနုတ်ယူပယ်ရှားတော်မူမည်။ Praise the Lord. 용기진네 جماعه တို့လှုပ်ဖို့ဖြစ်တယ်အစင်တင့်လှောက်ထားပါမလှုပ်ခင်အခုစုမတောင်းခင်အကောင့်၄ကိုခေါ်မယ်အဲ့ဒီတော့တွင်လေအာပြင်ဆင်လို့ရအောင်ခဏအချိန်ပေါ့နော်နာမင်ခေါ်ချင်တာကြာပြီ جماعه တို့ရဲ့တင်ခန်းစာတွေတွားနေတဲ့ခါကြတော့မိတ်ဆွေတင့်တည်းမြားကြီး جماعه တို့တွေးရတယ် ဒမမေဆွေဟောင်းတွေလေနှုတ်ကပတ်တော်ကိုပုံမှန်အမြဲတမ်းတုံ့ပြန်ကြတာတွေ့ရတယ်။ဒီစားရှိစွာနှုတ်ကပတ်တော်ကိုတုံ့ပြန်တဲ့ဖီးယားသားသမီးတွေအယောက်တိုင်းဖျားရှင်ကောင်းကြီးပေးပါစေ။ကဲဟုတ်ပြီနာမင်ခေါ်ရအောင်။အမ်ဒီမှာ do doja song will no ดูด <uch an> ูจาซางบิน <kim> น <uch an> ูพี่ดอเมตนามาเมตนามาเนาะดีตะโลมาตุยได้อเมเดนต้องเปลี่ยนล่ะเดวันตาเสียเบพี่ดอเจบอลมุงเนาะดีตะโลมาต้องเปลี่ยนเดเหมี่ยวมาร์ซัวตะคัดตะลีจ่ายเองแล้วแชร์ดาตุยได้เจบอลมุงมุงขั้นเก็มพี่ดอดีกาโยพี่ดอ မိုင်မေလေးမိုင်မေလေးတမီလေးလေဟိုတလောကလေးကတော့ပြောင်းတဲ့သူဖြစ်တယ်ဒီနေ့ထိတိစားရှိစွာတော့ပြောင်းနေဆီယမနိုးစော်မှုရတယ်အမြဲတမ်းတမီကိုပို့ပို့ပေးတယ်အခုနောက်ပိုင်းပို့ပေးစရာမလိုဘူးတို့အတူလာတယ်ကွန်မန့်လာတယ်ဖြချင်းကောင်းကြည့်ပေးပါစီတချို့ဒီကိုနိုးစော်မှုရပြီးပါစနေနဲ့ ပိုလေးရှိတယ်အလို့ရှုပ်ခံပြီးမှပို့တယ်ဆိုရင်1ตาပါဖီးယားဒခင်ကသင်ကိုနှုတ်ကပတ်တော်အဖင်စကားပြောခြင်းတာဖြစ်တယ်ပြီးတော့ root jing cake ပြီးတော့ join เนาะဒီတလို့တွေးရတယ်နှုတ်ကပတ်တော်တုံပြန်တယ် share လေ share ပေးနေတာတွေးရတယ်ပြီးတော့ loan lumba ပြီးတော့ rain no thang rain no thang လေးဒီတလို့မှာခဏခဏတွေးရပါတယ် ပြီးတော့ kuduminu အရင်ဆုံးကလေးကအုံပြန်တဲ့သူဖြစ်တယ်ပြီးတော့ jsake lato เนาะဘယ်လိုစလုံးပေါင်းတာမပေါင်းတတ်တဲ့အတွက်ကြောင့်တလုံးချင်းပဲခေါ်မယ်ဘုရားရှင်ကောင်းကြည့်ပေးပါစေပြီးတော့ကဗျာကဗျာဆိုတဲ့အကောင်ပိုင်ရှင်လည်းအမည်ရန်တုံပြန်တာတွေ့ရတယ်ပြီးတော့မြတ်တူရာပြီးတော့ aimo ပြီးတော့ သူဆ മ്മ ီစီเนาะဒီနေ့အကောင်ပိုင်ရှင်ဒီအများကြီးပဲအာနှုတ်ကပတ်တော်ပြောင်းပြန်ကြတယ်ဖရာသားသမီးဒီတင်းတို့ရဲ့ပြောင်းခြင်းအပြင်တင်းနဲ့အတက်တာတင်းရဲ့အိမ်တူအိမ်တာများအတင်းတော်တက်ဆိုင်တူမိသားစုရောက်6တိုင်းပေါ်မှာနှုတ်ကပတ်တော်ရဲ့တကူတက်ရောက်ပါစေလို့ကြီးနေရကနည်းကောင်းကြီးပြေးပြီးမှငုံမလို့ပါတယ် ဟုတ်ပြီကျမတို့ခုနကျမတို့ရဲ့ဂျမ်းပိုက်ဖတ်ပြီးမှဆူတောင်းမယ်တင်တို့ဤဖျားခြင်းကိုဝတ်ပြုရမည်ပြီးတော့တင်ဤမုံကို၎င်းရေကို၎င်းကောင်းချီးပေးမည်အနာရောဂါကိုလည်း တင်ဤအခြေက know you be sha romomi လို့ပြောပါတယ်အဲအကြောင်းဒီနေ့နှုတ်ကပတ်တော်ကိုကျမတို့မှုတ်ပေါ်မှာစီလို့မယ်ရေပေါ်မှာစီလို့မယ်ဆရာမကောင်းကြည့်ပေးမယ်ဆိုတော့မိတ်ဆွေလည်းပဲရေစင်တဲ့ရှိတဲ့အရာ၊ကင်ထားပါ၊မှုတ်ကိုလည်းကင်ထားပါ။ဘုရားသခင်နာမတော်ချီးမွမ်းပါဤယနေ့ထွန်းမြောက်ရာကြံကြီး၂၃အငယ်၂၅းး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  တင်ဤမုတ်ကို၎င်းတင်ဤရီကို၎င်းငါကောင်းကြည့်ပေးမည်လို့ကိုတော်ပြောပါတယ် တိမ်ဤအသေးမှရှိတဲ့ယောဂကောင်ကနှုတ်ယူပေရှာမည်ဆိုတော့ကိုရို၏ကြတိတော်နှုတ်ကပတ်တော်အတွက်ယေရှုသင်ပါဟိထိုကြောင့်ဒီမုတ်ကိုယေရှုနာမ၌ကောင်းချီးပေးပါတယ်သာသမိများကန်ဆောင်တဲ့မုတ်ကိုဒီအွန်လိုင်းကနေယေရှုနာမ၌ကောင်းချီးပေးဆုတောင်းပေးပါတယ်နှုတ်ကပတ်တော်တကူကိုစင်လွတ်ပါ၏ဆက်လက်ပြီးမှရေကိုကောင်းချီးပေးပါ၏နှုတ်ကပတ်တော်တကူကိုစင်လွတ်ပါတယ်တို့တို့ယေ နဲ့ရေကိုကောင်းချပေးပါတင်း यी ကိုကောင်းချပေးမယ်ဆိုတော့နှုတ်ကပတ်တော်တကိုကိုသူတို့កိုင်သားတဲ့ရေပေါ်မှာ तै ရောက်စေတော်မူပါမြင်အကြောင်းယေရှုနာမ၌နှုတ်ကပတ်တော်တကိုကိုစေလိုပါဟိကိုတော့နှုတ်ကပတ်တော်လာသည့်တိုင်းမုတ်စားတဲ့အခါမှာထိုးရေတောက်တုံတဲ့အခါမှာတင်းတို့ရဲ့အဲဒီမှာရှိတော်ရောကများငါနှုတ်อยู่ပေရှာမည်ဆိုတဲ့ဂတိတော်လာသည့်တိုင်း အယောက်စီတိုင်းရဲ့ခံစားတဲ့ယောဂဗယများအတီးတီအထေကန်နိ9ယုံတော်မှုလေးပေရှားပေတော်မူပါစီတဲ့ဝန်ထဲမှာထွက်သွားလျက်တန့်ရှင်းစေတော်မူပါမည်အကြောင်းမုံနဲ့ရေကိုတို့ကင်ထားတဲ့အရာများယေရှုနာမ၌ကိုတော်လဲဝယ်စက်ကစုတောင်းအနံကောင်းချပေးပါတဲ့ပါအာမင် အာမင်ဟုတ်ပြီမိ쇠ထူကြီးထူမုတ်တင်တို့កៃဆောင်သားတဲ့အရာ ዛ ဘာတောက်သုံးဘာမိតាစုအ ाल ုံနေနေစီတောက်သုံးလုံးလဲရတယ်បាទကြောင့်လဲကျွန်တော်တို့နှုတ်កបတ်တော်ကိုယ်ဒီนี่နှုတ်မွက်ပြီးလက်တွေနှုတ်ဆောင်ခြင်းဖြစ်ပါတယ်အယောက်စီတိုင်းព្យရှင်ကောင်းချီးပေး၍កောင်းသောន ிய ទេលីចော်ဖြတ်ကြပါစေ